โอเคมาเขียวมามิงลาบาชิมาครับมิงลาบาบัดดี้โอเคสรุปดีเนเธอร์แลนด์เองเนี่ยเดอะเฮดมาชีเอพีพีสายาเตียโยไอซีเจมาเฟบรุยลา27เยตะเนนลานี่มะนี่กามิมาနိုင်ငံเนี่ยปะทะเดดุติยาจานาบวยซะบาเรสรุปดีโรฮิงญาริอปอมาลูမျိုးรงตับဖြတ်เดสุปิรกัมเบียနိုင်ငံกามิมาနိုင်ငံอปอมาซ้วยสู่ทาเดမှုကိုดุติยาอเจเมียวซิซี้เยคามาဒီအနာသိန်းနဲ့စစ်ကောင်စီဘက်ကဒီကိုယ်စားလှယ်တွေကသူတို့ရဲ့ဒီခုခံခြေပတာကို၄ချက်ပေါ့ချက်၄ချက်နဲ့တင်သွားတယ်ပြောပါတယ်ဆိုတော့ဒီကျန်းနာပွဲကိုအစအဆုံးနားထောင်ထားတဲ့ဒေါက်ခေမက်ခေမအနေနဲ့ဒီအမှုအတွင်းပေါ့ဒီကျန်းနာပွဲအတွင်းကဒီအဓိကစိတ်ဝင်စားစရာအချက်အဓိကထူးခြားတဲ့အချက်တွေဆိုရင်အမဘာတွေတွေ့ရတာရှိလဲရှိဟုတ်ကဲ့ဟိုအဓိကကတော့ဒီကျန်းနာပွဲကဟို genocideစာချုပ်ကိုမြန်မာနိုင်ငံအနေနဲ့ချိုးဖောက်လားမချိုးဖောက်လားဆိုတာကိုဆွေးနွေးတဲ့အစဉ်ကိုမရောက်သေးဘူးရှင့်အခုကသူကဒီမြန်မာနိုင်ငံရဲ့အခုနောက်တော့ဒီစာချုပ်ချိုးဖောက်မှုအပေါ်မှာတရားကြားနာဖို့တရားစီရင်ဖို့ကိစ္စကိုတရားစီရင်ခွင့်ရှိခြင်းမရှိခြင်းနဲ့ပတ်သက်တဲ့အပေါ်မှာမြန်မာဘက်ကနေပြီးတော့မှမရှိဘူးဆိုပြီးတော့မှသူကကနဦးကောက်ကွက်မှုလုပ်ထားတယ်လေအဲ့တော့အဲ့ဒီဟာကအဲ့လိုကောက်ကွက်မှုလုပ်ထားတဲ့ကိစ္စကိုအခုကြားနာပွဲမှာဆွေးနွေးတဲ့ကိစ္စဖြစ်တယ်ဆိုတော့ကျမတို့လှုပ်ထုံးလုံနီးကိုဆွေးနွေးတယ်လို့ပြောလို့ရပါတယ်အဲ့တော့လှုပ်ထုံးလုံနီးကိုပဲဆွေးနွေးတဲ့အဆင့်ပဲဖြစ်နေသေးတယ်စာချုပ်ဟို genocide စာချုပ်ကိုချိုးဖောက်လားမချိုးဖောက်လားကိုဆွေးနွေးတဲ့အဆင့်ကအများကြီးလိုပါသေးတယ်အဲ့တော့ဒီလှုပ်ထုံးလုံနီးရမှာကဒီကနဦးကောက်ကွက်မှုကိုမြန်မာဘက်ကလှုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ကတော့သူ့ဘက်ကနေပြီးတော့မှသူဘာကြောင့်မြန်မာဟိုဒီတရားရုံးအနေနဲ့ပေါ့နော်ဘာကြောင့်မလို့မြန်မာနိုင်ငံကိစ္စကိုဒီဂမ်ဘီယာကတင်ထားတဲ့ case ကိုလက်ခံလို့မရဘူးဆိုတဲ့ဥစ္စာကိုသူကအကျိုးကြောင်းနဲ့သူ့ဘက်ကနေပြီးတော့မှတင်ပြတဲ့ဟာမျိုးကျွန်တော်ကြားရတယ်ပေါ့နော်အဓိကကတော့ဒီစကစဘက်ကနေပြီးတော့မှ live ပြီးတဲ့ရှေ့နေဘက်ကတင်သွားတဲ့ဥစ္စာကိုအနှစ်ချုပ်ပြီးတော့ကျမလည်းအကုန်လုံးမကြည့်လိုက်ရပါမယ်ပေါ့နော်အဲကြည့်လိုက်ရတဲ့တလောက်ကိုအနှစ်ချုပ်ပြီးတော့မှပြောမယ်ဆိုလို့ရှိရင်တော့သူတို့ကဂမ်ဘီယာဘက်ကနေပြီးတော့မှတင်တဲ့နော်ဒီ case ကိုခုံရုံးကိုတင်တဲ့တရားရုံးကိုရှောက်လွှဲတဲ့တင်တဲ့ဥစ္စာမှာဒါတွေတော့လိုအပ်သွားပါတယ်ဆိုတဲ့ဥစ္စာမျိုးရယ်ပြီးသွားလို့ရှိရင်ဂမ်ဘီယာဘက်ကရှောက်လွှဲတင်ပြချက်တွေဟာကုလသမဂ္ဂရဲ့အထွေထွေညီလာခံရဲ့ဆုံးဖြတ်ချက်တွေကုလသမဂ္ဂဒီအချက်လက်ရှာဖွေရေးမရှင်ရဲ့တွေးရှိချက်တွေကိုကိုးကားသွားတယ်ဆိုတဲ့ဥစ္စာဟာဒါတွေဟာတကယ်တမ်းတော့သူ့ဘက်ကတင်ပြသွားတဲ့ဥစ္စာဒါတွေဟာနိုင်ငံရေးထုတ်ပြန်ကြေညာချက်တွေဖြစ်တယ်ပေါ့နော်ဥပဒေကြောင်းရမဟုတ်ဘူးဆိုတဲ့ဥစ္စာမျိုးနဲ့သူကဒီ case ကတရားရုံးအနေနဲ့ဆက်ပြီးဆွေးနွေးစရာမရှိပါဘူးဆိုတာမျိုးပဲသူကဆက်ပြီးတော့တင်ပြသွားတဲ့သဘောပဲကျမတို့ဆက်တော့ကြည့်ရအောင်ပေါ့နော်သူတို့ဘာထပ်ပြောမလဲနောက်တစ်ခုကဂမ်ဘီယာဘက်ကဘာပြောမလဲကျမတို့မသိသေးဘူးဆိုတော့အဓိကကဒီတစ်ခေါက်ဥစ္စာမှာသူတို့ပြောသွားပြီးလို့ရှိရင်တော့တရားရုံးအနေနဲ့ကတော့၄-၅လလောက်ကိုအချိန်ယူပြီးတော့မှသူတို့ကနေပြီးတော့မှသူတို့ရဲ့judgment ကိုသူတို့လုပ်မယ်ဆိုတဲ့ဟာမျိုးပေါ့ပြောချင်တာတော့ဒီမြန်မာဘက်ကနေပြီးတော့မှကနဦးကောက်ကွက်မှုကိုတရားရုံးဘက်ကလက်ခံခြင်းလက်မခံခြင်းကိုဆုံးဖြတ်မယ်ဆိုတော့အဲ့ဒါပြီးမှပဲကျွန်တော်တို့ကခုနက genocide စာချုပ်ချိုးဖောက်ခြင်းမချိုးဖောက်ခြင်းဆိုတဲ့ကိစ္စကိုခုနကတရားရုံးကဆုံးဖြတ်ပြီးမှပဲသူကဆက်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့အခုကာလမှာတော့ကျွန်တော်တို့ပြောစရာအများကြီးအစောသေးတယ်သို့တော့လောလောဆယ်လက်ရှိကာလရဲ့အဲ့ခုဒီတစ်ခေါက်ကြားနာပွဲရဲ့အဓိကကိစ္စကိုဆွေးနွေးအများကြီးပေါ့နော်စကားအများကြီးပြောနေကြရတော့ဗာလဲဆိုရင်တိုင်းပြည် ICJ တရားရုံးဆိုတာဟာကျူးလွန်သူတဦးချင်းကိုအပြစ်ပေးဖို့တရားစွဲတဲ့ခုံရုံးမဟုတ်ဘူးကျူးလွန်သူတွေကိုအပြစ်ပေးစွဲတရားစွဲတဲ့ခုံရုံးဆိုတာက ICC ဖြစ်တယ်ရာဇဝတ်မှုခုံရုံးဖြစ်တယ်ဒီ ICJ ခုံရုံးကတော့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအချင်းချင်းကြားမှာကိုအဖွဲ့ဝင်နိုင်ငံတစ်ခုကအနေနဲ့နေပြီးတော့မှသဘောတူထားတဲ့စာချုပ်တွေကိုချိုးဖောက်ခဲ့လို့ရှိရင်နောက်တနိုင်ငံအနေနဲ့တရားစွဲလို့ရတယ်အနောက်နည်းမြေကိစ္စတွေနဲ့ပတ်သက်ရင်နှစ်နိုင်ငံကြားအငင်းပွားမှုတွေဖြစ်ရင်လည်းဆွေးနွေးလို့ရတယ်စီးပွားရေးကုန်သွယ်မှုစသဖြင့်ပေါ့နော်အဲ့တော့ဒီတရားရုံးမှာမြန်မာလာပြီးတော့မှရင်ဆိုင်နေဆိုတာကနိုင်ငံကိုကိုစားပြုပြီးလာပြီးတော့ရင်ဆိုင်ရတာဖြစ်တယ်အဲ့တော့စကစကအခုလိုမျိုးလာတယ်ဆိုတာဟာစကစသည်နိုင်ငံကိုကိုစားပြုခွင့်ရှိလားမရှိလားဆိုတဲ့မေးခွန်းကိုအခုအချိန်မှာလူတွေကအများကြီးဆွေးနွေးနေကြတာဖြစ်တယ်။အဓိကကတော့ပြောမယ်ဆိုရင်တော့တရားရုံးအနေနဲ့ကဆုံးဖြတ်ပိုင်ခွင့်ဘယ်နိုင်ငံကိုကိုစားပြုတာဘယ်သူလဲဆိုတာကိုဆုံးဖြတ်ပိုင်ခွင့်မရှိဘဲနဲ့သူကတရားဝင်မှုမရှိတဲ့เนาะအကြမ်းဖက်စစ်အုပ်စုကိုတွားပြီးတော့မှနိုင်ငံကိုစားပြုအနေနဲ့လက်ခံလိုက်တဲ့ဥစ္စာကအခုအချိန်မှာပြဿနာဖြစ်နေတယ်လို့ကျမတို့ပြောလို့ရပါတယ်ဆိုတော့တစ်ဖက်ကတော့ဟိုရိုဟင်ဂျာတွေရဲ့
အတရားမျှတမှုအတွက်ကိုတင်ထားတာမှန်တော်လဲပဲလက်ရှိဒီလုံထုံလုံနီးအာမြင်းခုန်မှုကိစ္စမှာတော့တိုင်းပြည်ကိုဘယ်သူကိုစားပြုလဲဆိုတာကိုမဖြစ်မနေဆွေးနွေးရတဲ့အဆင့်ရောက်နေတယ်လို့ပြောလို့ရပါတယ်ရှင့်ဟုတ်ကဲ့ဆိုတော့မခင်ကပြောသွားသလိုပါပဲဒီနေ့ဒီမနေ့ကပေါ့လေနော် Netherlands နိုင်ငံမှာဒီ ICJ မှာတရားရုံးမဆခင်မှာဒီကြပြက်ကာလနော်ဒီ NUG အစိုးရနိုင်ငံတိုင်းဝန်ကြီးဒေါ်စင်မအောင်နဲ့ဒီဒီချောက်ဖွဲ့လေးပေါ့နော်ပေါင်းပြီးတော့တင်းစားရှင်းလင်းပွဲလုပ်သွားပါတယ်အဲ့ဒီမှာလဲ NUG ရဲ့ဒီနိုင်ငံတိုင်းဝန်ကြီးထောက်ပြသွားတာကဒီ ICJ ကအမှုကိုဟလာနိုင်ငံကိုစားပြုပြီးတော့ဒီအာဏာသိမ်းတဲ့စစ်ကောင်စီကဘယ်နည်းနဲ့မှဖြေရှင်းနိုင်မှာမဟုတ်ဘူးလို့လဲသူကထောက်ပြသွားတယ်အခုလို့ထောက်ပြသွားသလိုမခင်ကပြောသွားသလိုပေါ့ဟလာအဖွဲ့အစည်းတွေကြံတဲ့ဆိုင်ရာဒီလူတွေအကုန်လုံးကဒီဟာကိုမေးခွန်းထုတ်နေကြတော့ဒီနိုင်ငံကိုစားပြုမှုဟိုဒီစစ်ကောင်စီဘက်ကဒီအာဏာသိမ်းစစ်ကောင်စီကမလုပ်နိုင်ဘူးလုံးနိုင်မှာမဟုတ်ဘူးဆိုတဲ့အချက်ကို ICJ တရားရုံးကထည့်သွင်းစဉ်းစားလာနိုင်စရာမျိုးတွေရှိလာနိုင်မှာလားမဘလို့မြင်ပါလဲရှင်ဟုတ်ကဲ့ရှိလာနိုင်တယ်ဘာလို့လဲဆိုတော့ဒီဆုံးဖြတ်ချက်ကိုတရားရုံးရဲ့သဘောတဘာဝအရတော့တို့ဒီလိုမျိုးဆုံးဖြတ်လိုက်တယ်ဆိုတော့မှတို့ကအပြင်ကိုထုတ်ပြီးတော့မှထုတ်ပြောရတာမျိုးမဟုတ်ဘူးလေနော်အဲ့တော့တို့ရဲ့လုံထုံးလုံနီးကိုလည်းဘလို့ဆုံးဖြတ်လိုက်တယ်ဆိုရက်တရားရုံးတွင်နီးနာလုံထုံးလုံနီးကိုလည်းကျမတို့တွေကမသိရဘူးတရားရုံးအနေနဲ့ကတို့ဘလို့မျိုးဆုံးဖြတ်လိုက်တယ်နော်စကားဆောက်ကိုအခုလိုမျိုးဟိုကျန်းနာမှုကိုပေးတက်လိုက်တယ်ဆိုတဲ့ဥစ္စာကိုဘလို့ဆုံးဖြတ်တယ်ဆိုတော့ကျမတို့ကမသိရဘူးဒါပေမဲ့တကယ်တမ်းကတရားရုံးရဲ့သူ့ရဲ့လုံထုံးလုံနီးနဲ့သူ့ရဲ့လုံပိုင်ခွင့်အရာဆိုရင်လည်းသူ့ရဲ့ဒါသူ့တာဝန်မဟုတ်ဘူးနော်နိုင်ငံကိုဘယ်သူကိုစားပြုတယ်ဆိုတာဆုံးဖြတ်ရတာသူတာဝန်မဟုတ်ဘူးအဲ့တော့တကယ်တမ်းကဒီလိုမျိုးဆုံးဖြတ်ချက်ဒီတရားရုံးဘက်ကလွဲသွားတယ်လို့ကျွန်တော်တို့ကဒီလိုပဲရိုးရိုးသားသားရှင်းရှင်းလင်းလင်းမြင်လို့ရတယ်နော်ဘာကြောင့်လဲတစ်ကကုလသမဂ္ဂအထွေထွေညီလာခံကနေပြီးတော့မှအခုလက်ရှိအထွေထွေညီလာခံနယူးယောက်ကကုလသမဂ္ဂမှာမြန်မာနိုင်ငံကိုကိုစားပြုပြီးတော့မှထိုင်နေတဲ့တာမတ်ဦးကျော်မိုးထွန်းဟာမြန်မာနိုင်ငံရဲ့ကိုစားပြုကုလသမဂ္ဂရဲ့အမြင့်ဆုံးအထွေထွေညီလာခံမှာရှိနေတဲ့ကိုယ်စလဲဖြစ်တယ်အဲ့ဒီကိုယ်စလဲကိုအထွေထွေညီလာခံကမြန်မာနိုင်ငံရဲ့ကိုစားပြုကိုဒီညီလာခံဆုံးဖြတ်ချက်နဲ့ဆက်ပြီးတော့ထားတာတမန်ထားတာဖြစ်တယ်ဆိုတော့မြန်မာနိုင်ငံရဲ့အရေးအရာတွေနဲ့ပတ်သက်လို့ရှိရင်ဒီ ICJ ဟာအထူးသဖြင့်သူဟာကုလသမဂ္ဂရဲ့ခုံရုံးဖြစ်တဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံရဲ့အရေးအရာတွေနဲ့မြန်မာနိုင်ငံကိုကိုစားပြုမယ်ဆိုလို့ရှိရင်ခုနကတာမတ်ဦးကျော်မိုးထွန်းကတည်းကကိုစားပြုပေးရမှာဖြစ်တယ်ကိုစားပြုဆိုတော့ तू ကခုနကဒီတိုင်းပြည်မှာခုနကအရင်တည်းကတိုင်းပြည်ကိုစားပြုထားတဲ့ဒေါ်ဆန်းစုကြည်တို့သမရဦးဝင်းမြင့်တို့မရှိတဲ့လောလောဆယ်ကာလမှာ तू ကသာနေတရားဝင်ကိုစားပြုခွင့်ရှိရသူဖြစ်တယ်အဲ့ဒါကိုဒီတရားရုံးအနေနဲ့ကအဲ့ဒါကိုမျက်ကွယ်ပြုလိုက်ပြီးတော့မှစကားဆောက်သွားပြီးလက်ခံလိုက်တယ်ဆိုတော့ဘာအကြောင်းကြောင့်ပဲလွဲသွားလွဲသွားနော်တို့ရဲ့လုံထုံးလုံနီးမှာဘာအကြောင်းကြောင့်ပဲလွဲသွားလွဲသွားတို့ဒီကိစ္စကိုမဖြစ်မနေပြန်ပြီးတော့မှတို့ပြန်ကြည့်ရတော့မယ်ပြန်လှုပ်ရတော့မယ်ဟာဖြစ်ပါတယ်ဒီတစ်ခေါက်ကတော့တို့အတွက်တိတ်နောက်ကျသွားတယ်လို့ကျွန်မထင်တယ်သို့တော်လည်းပဲအခုအားလုံးကဝိုင်းပြီးတော့မှ publicly ပြောကြတဲ့ဟာတွေအများကြီးလက်ရှိရဲ့ပုံမှာတို့ဒီကိစ္စကိုမဖြစ်မနေပြန်ပြီးဆွေးနွေးရမယ့်ကိစ္စဖြစ်တယ်အထူးသဖြင့်က NUG အစိုးရဘက်ကနေပြီးတော့မှအစိုးရကနေပြီးတော့မှတို့ကိုကိုစားပြုဖို့မြန်မာနိုင်ငံကိုကိုစားပြုဖို့ဒီတရားဒီဟိုပေါ့ဥပဒေပညာရှင်ဒီ sorry ရှေ့နေရှင်းနေအဖွဲ့ကိုလည်းသူတို့ကဟိုတရားရုံးနဲ့ဆက်သွယ်မှုတွေလုပ်နေပြီးသားဖြစ်တယ်။ခုနကသံမတ်ဦးကျော်မိုးထွန်းကလည်းတရားရုံးကိုမြန်မာနိုင်ငံရဲ့ကိုစားပြုအနေနဲ့သူဒီအဆက်အသွယ်တွေလုပ်နေပြီးသားဖြစ်တော့တေးကြတယ်။ကျမတို့မြင်တာကတော့ဒီဒါတွေကိုဒီတရားရုံးအနေနဲ့ကကုလသမဂ္ဂရဲ့တရားရုံးဖြစ်တဲ့အတွက်ကြောင့်မလို့အထူးသဖြင့်ကသူကမျက်ကွယ်ပြုလို့မရဘူး။အဲ့တော့ကျမတို့သိသလောက်တော့ဒီတစ်ခေါက်ကိုစကားဆောက်ကိုပေးတက်လိုက်တယ်အနေထားမျိုးဖြစ်သွားတယ်ဆိုရင်တော့မှ तू ကနောက်တစ်ခေါက်ကိုမလုပ်မလဲဆိုတာကို तू ကတော့တေချာပေါ့ဆွေးနွေးရတော့မယ့်ကိစ္စဖြစ်သွားပြီလို့ကျွန်တော်မြင်တယ်နောက်တစ်ခုကပေါ့နော်ကျွန်မမြင်တာက NUG အစိုးရဘက်ကနေပြီးတော့မှသူတို့ဒီတရားဝင်အစိုးရဖြစ်တဲ့အပေါ်မှာအရင်အစိုးရအနေနဲ့ကနဦးကန့်ကွက်ခဲ့တဲ့ကိစ္စကိုသူတို့ကမလိုတော့ပါဘူးဆိုပြီးတော့မှသူတို့ကရုတ်သိမ်းလိုက်တယ်အဲ့ဒါဟာအင်ပတန်အရေးကြီးတဲ့ကိစ္စဖြစ်တယ်ဘာကြောင့်လဲဒီလိုမျိုးရုတ်သိမ်းလိုက်မှသာလျှင်ရိုဟင်ဂျာတွေပေါ်မှာကျူးလွန်လိုက်တဲ့ genocide ကိစ္စကိုတရားရုံးကစီရင်ခွင့်ကြားနာခွင့်ဆက်သွားခွင့်ရမယ်။ဆိုတော့တရားမျှတမှုကိုဖော်ဆောင်ပေးဖို့အတွက်ကိုဒီတရားရုံးရဲ့လုံပိုင်ခွင့်အရနော်အမြင့်ဆုံးသွားနိုင်တဲ့တရားမျှတမှုကိုဖော်ဆောင်ပေးဖို့ဒီအဲ့ဒီလိုမျိုးဆွေးတရားစီရင်ခွင့်ရမှဆက်သွားလို့ပဲသူကရမှာ။ဒါကြောင့်မလို့ NUG ဘက်ကဒီလိုနိုင်ငံရေးအရဆုံးဖြတ်လိုက်တဲ့ကိစ္စဒီအရန်မှန်တယ်။ပြီးတော့သူပြောတယ်ဒီရိုဟင်ဂျာတွေအတွက်တရားမျှတမှုအတွက်ကိုသူဒီတရားရုံးနဲ့ပူးပေါင်းဆောင်ရွက်မယ်လို့ပြောထားတယ်အန်ယူဂျီဘက်ကဒါလည်းအရန်ကောင်းတဲ့ကိစ္စဖြစ်တယ်ဘာလို့လဲဆိုတော့
aku di ni leh cuma nampak leh jadi, no, nangge jayu wenji, dosa mah ambil dua leh hari solusi, sesiang leh ber, no, di, ajaran pemu kana ya leh ranger leh dua go, leh amna damu pasang bo dua go, NUG di, go ya bidu bidu leh dua, di lo ajaran pemu kana ya leh kisah, tu lo pegang ni biro mah, la, lo siapa sih dia, sebab lo me, la, di, dia ayam leh sebab buang sampah me, di guna kena buang kampung dia, tu lo pecah leh dia suara, tu siapa dia tu aje, so di sini nampak mesti, mana cuma ni lah, so jam lo dia ayam di ตัวเย่ตัวยาสิ่งเยอะเสียตัวไหนมุกิซามาแต่ยังกูจะมาพิจารณาเลยแต่ยังเว้นแต่ยังแต่ยาเว้นมุมไม่ใช่เลยทุกทีแต่ยาเว้นมุมไม่ใช่เลยจำเป็นเอาสู้กูตัวก็แต่ยังคงได้เขาจะเอาคำวิโรมาดาวเสียตัวมาแล้วส่วนเอาสาวจะมาเราอันนี้อ่านได้ยากเพื่อเอตัวเสียมาตัวเราหูส่วนนี้ไม่รู้ทำไมโอเค so คู่ไอซีเจก้าเนี่ยพิโรมีมานะแกตัวช้ามาแล้วเมื่อที่โอ้ราลีปอนี่ที่ไอซีเจ็ดวีกู สิ่งเก่าสิฮะที่เนี่ยนานนี่เนี่ยนานแค่เด็กที่โรยจารีตัวแต่แค่นั้นเปลี่ยนไปแล้วเก่าเทพอไปไหนมาบ้างล่ะแต่รู้สึกอันนั้นสิ่งเก่าสิฮะตัวเองแต่ยาวเหมือนหมูมาแต่รู้อันนี้เฉยๆคือสุดสุดอาเซียมาส่วนใหญ่ดาลูร้องมาโต้บุบอาเซียนเนี่ยกูเลยโต้ไม่เอาหนังเงินก็ตีมาอยู่เลยไม่เอาแต่หาตัวตัวปัตมาอุ้งอันนั้นจริงๆจังมาแต่ปัตมาอุ้งดีเนี่ยแต่แรงแรงแกนเดอะเฮดกับไอซีเจดีอายุงลาเลยดาแต่ถ้าตัวตัวมาแต่ เชนีเขาอยู่ที่คุกปะน้อตัวตัวแค่เชนีอยู่ที่คุกโลจะมีไหมแต่แค่นั้นไอซีเจสิกเทม่าไอซีเจก็เดียสีเนี่ยตัวเส้นจะเจ็ดเทม่าที่ลูกคุยชอบเอาเนี่ยฮัลโหลที่จำเป็นเนี่ยสี่ยาสุ่มหูเรื่องจุลนี่เนี่ยที่เอาสัวแต่แค่นั้นเนี่ยนามูเรโกแล้วยอบีเอาเข้าเทพอในมามาล่าสุดเส้นจะเจ็ดเรโกโอ้ปอบีว่าไม่ใช่ล้านในอุลามาเข้ามาเป็นลูกตัวแต่บาลเลชโอเค professional measures look for it, Chakala, seaman movies, Chakala, seaman jetty, dress over Maduro, some chatarashi, Georgian army running in it, team running a much leshy, Jenny did it, Jenny get it. Rohingyari dua go belum yoku zamuri, no belum yoku samsha muri, lawa me sura haya pawan bali. So lo, adi yosan ne pada biro, ame biro ino, aku jemaru tira lo, saga-saga tuwa le, yowno tuwa le, asingin kan satu ten hari, no tuwa ga bari lo tari sura usapo. Bari yi tari sura jemaru da, apinyan ni biro ma tiya yung wano topi ma mo hodam tiya u, da me, jemaru alung manji lo ya bari, bajang le so, lo ya lo ya nere ta te piya ni bida. Aku adan na inga lo, แต่เนี่ยจอชินี่เนี่ยเราที่ตอนนี้เราเนี่ยพี่ดูดีพ่อมาแล้วโพสต์ไปเสร็จลุงมาแซงเราด่าเรื่องมะกาวจะเนี่ยที่เรื่องเรื่องจริงก็โอ้ชินี่บิดาเนี่ยทำมาแล้วมันก็เรียกว่าโอ้เบี้ยมามาตัวกูตัวกูตัวกูเล่ากูไม่ยากเด็กเอวดีจมารุดีบ้านเขาเลยเบี้ยเบี้ยเรื่องอะไรไม่ใช่เลยเท่าเนี่ยมันยากเดือด open air prison มันนี่นี่จ้าเรื่องนี่ทำอยู่มาตัวรู้เป็นกันนี่บิดอมมาอู้แต่ช่วงลุงเอรี ยี่จีโอ้ยบล็อกคอมเลยตัวด้วยโอ้ยังคงแบบกูทัวร์ลาบีด้วยยาวลาบูโจ้จ้าจ้าเลยตุรีรามะพัสดีทางชาติแค่นี้อะไรดิสำหรับเจ้าเจนังก็สักก็สักดีพี่ดูรู้น้องโรฮิงญาป่าเว้ยพี่ดูรู้ด้วยตัวลงจงยีลาลาดีสาวเนยีลาบอกว่าลุงมุตยาตนาลาสเรอยู่พี่ดูเย่บอกว่ากูเปรองอามาเลยตัวมาเปรองมาส่วนเสด็จอันนี้เนี่ยเปรองเปรองอามาเลยยี่เนี่ยก็มาเล่าไปแก่ตัวอากูสักก็สักอันนี้เนี่ยยัดดีเลยใช่ไหมปูรามะโซโซวาวาลีพี่ดีสำหรับ
တိကဝတ်တိုင်းသူတို့ဘက်ကနေအစီရင်ခံစားတယ်သူတို့အဲ့ဒါကိုကြည့်ဒါပါပဲဆိုတော့အခုလေဒီတစ်ခေါက်အခုလက်ရှိတဟိတ်မှာလုပ်နေတဲ့ဂျာနာဘွဲဒီ28နှစ်ပြီးလို့ရှိရင်သူပြီးသွားပြီပြီးသွားပြီးနောက်56လောက်နေမှတရားရုံးကနေပြီးတော့မှဒီကနဦးကန့်ကွက်မှုကိုအခုကသူတို့ကအရင်အစိုးရရဲ့ကနဦးကန့်ကွက်မှုကိုကင်ပြီးတော့သူတို့ကဆက်ကန့်ကွက်ဆက်ပြီးတော့မှကနဦးကန့်ကွက်မှုကိုဆက်ကင်ထားတာလေဆက်ပြီးတော့ကန့်ကွက်တာဖြစ်တော့နောက်ထပ်6လရှိမယ်အဲ့နောက်ထပ်6လနေပြီးတော့မှနောက်6လကြာလို့ရှိရင်ဒီခါဂမ်ဘီယာကနေပြီးတော့မှပြန်ပြီးတော့မှသူ့ဘက်ကတုံ့ပြန်မှုဆိုတော့အပြန်လန်ဒီတရားရုံးနေနဲ့တရားစီရင်ခွင့်အပြန်ကိစ္စကိုပဲအပြန်လန်ဆွေးနွေးတာနဲ့ဒီမှာကျွန်တော်ကနောက်နှစ်ထဲသွားအောင်မယ်ဒါကြောင့်မလို့NUG ရဲ့နိုင်ငံရေးရည်တည်ချက်ကခုနကရိုရင်ဂျာပြည်သူတွေခံလိုက်ရတဲ့အကြမ်းဖက်မှုကိုအပြေထုတ်ပေးနိုင်တဲ့ဒီ genocide ကိစ္စကိုတွားနိုင်ဖို့လမ်းကြောင်းကာလပုံနီးတယ်လို့ကျွန်တော်ကမြင်တာပြီးတော့အဲ့လိုမျိုးသားဖြစ်သွားပြီဆိုရင်
တရားရုံးကအဖြေထုတ်ပြီးသွားပြီဆိုရင်မြန်မာပြည် genocide ကျူးလွန်မှုဖြစ်သွားတယ်လို့တရားရုံးကဆုံးဖြတ်လိုက်တယ်ဆိုပါဆိုအဲ့လိုဆုံးဖြတ်လိုက်ပြီဆိုတာနဲ့တင်ခုနကမြန်မာတစ်ကျူးလွန်တဲ့သူတွေဘယ်သူလဲဆိုတဲ့ဥစ္စာကို ICJ တရားရုံးကတော့ထောင်မပို့နိုင်ဘူးဒါပေမဲ့ထောင်ပို့နိုင်တဲ့ ICC တို့အာဂျင်တီးနားတရားရုံးတို့ကိုတခါတည်းတက်တည်ဖြစ်သွားတယ်။ဘာကြောင့်ဆိုဒီကမ္ဘာအမြင့်ဆုံးခုံရုံးကြီးကနေပြီးတော့မှဒီဟာဒီလူတွေကကျူးလွန်လိုက်ပါတယ်။เนาะမြန်မာနိုင်ငံမှာဖြစ်သွားတဲ့ဥစ္စာဒီ genocide Rohingya တွေပေါ်မှာကျူးလွန်လိုက်တာဒီ genocide ဖြစ်ပါတယ်လို့ပြောနေတယ်။ဘယ်သူတွေကျူးလွန်နေဆိုတာတတ်မိပါလား။အဲ့တော့အဲ့ဒီဟာတွေဒီအဲ့ဒီစီးရင်နေဒီ ICC တို့အာဂျင်တီးနားတို့ပြီးရင်အခုထပ်ပြီးတော့မှတရားစွဲမဲ့နိုင်ငံတွေကြီးနေကြတဲ့သူတွေရှိနေကြပြီအများကြီးပဲ။အဲ့တော့အဲ့ဒီလိုမျိုးတရားရုံးတွေမှာဒီနာမည်စီးရင်ဒီတန်းပြီးတော့မှ ICJ ကနေပြီးတော့မှလွှဲပေးလိုက်ရုံးမယ်။တချိန်တည်းမှာပဲတရားရုံးအနေနဲ့ကသူကဘာလို့လုပ်မလဲဆိုတော့နစ်နာသွားကြတဲ့ Ranger ပြည်သူတွေအတွက်ကို Ranger လူထုအတွက်ကိုဘာတွေမြန်မာနိုင်ငံအနေနဲ့เนาะနိုင်ငံအနေနဲ့ကိုဘာတာဝန်ယူပေးမလဲဆိုတဲ့ဥစ္စာကိုနစ်နာမှုအတွက်ကိုသူတို့အနေနဲ့တတ်မှတ်ပေးလိုက်မယ်ဆိုတော့အဲ့ဒါကတော့ကျွန်တော်တို့တိုင်းပြည်အနေနဲ့ကကိုတိုင်းပြည်ကအာဟိုဒီလိုမျိုးအာစာချုပ်ကိုချိုးဖောက်လိုက်တဲ့အပေါ်မှာဘာပဲပြောကျွန်တော်တို့အာဂရိခံဝင်မှုတွေနဲ့လက်မှတ်ထိုးထားတာဖြစ်တဲ့ခါကျတော့တာဝန်ယူမှုတာဝန်ခံမှုဆိုတာရှိရတာပဲလေအဲ့တော့ဘယ်အစိုးရပဲရှိတဲ့အစိုးရကတာဝန်ယူပေးရမှာပဲလက်ရှိ NUG အစိုးရအနေနဲ့လည်းအခုဟိုပြောချင်တာတော့လောလောဆယ်ကြားကာလထဲမှာတော်လှန်ရေးဖြစ်နေတဲ့ကာလမလို့ကိုကဟိုတရားရုံးကဆုံးဖြတ်လိုက်လို့အခုဆုံးဖြတ်လိုက်တယ်ဆိုရင်တော့မှလက်ရှိကာလမှာတော်လှန်ရေးကာလဖြစ်နေတဲ့ကြောင့်လို့အစိုးရအနေနဲ့လက်တွေ့အကောင့်ထဲပို့ပေးဖို့ခက်လိမ့်မယ်သို့တော့ကျမတို့တိုင်းပြည်မှာဒီစကားစကိုဖယ်ထုတ်နိုင်တဲ့เนาะဟိုဒီမိုကရေစီရမယ်Federal Democracy ကိုပေါ်ဆောင်မဲ့တိုင်းပြည်တကားပွင့်ပြီးတော့မှလွတ်လပ်ရေးရမယ့်အချိန်ကိုတကယ်ရောက်ပြီဆိုတာနဲ့တင်အဲ့ဒီကာလမှာတက်ရောက်လာမဲ့အယက်သားအစိုးရသည်တိုင်းပြည်အတွက်ဒီကိစ္စတွေကိုခုနက Ranger ပြည်သူတွေအတွက်တွေကိုလှုပ်ပေးရုံပဲသူတို့အိမ်ပြန်ခေါ်ဖို့လှုပ်ပေးရုံပဲဆိုတော့ခကြီးကရှေ့ပါတယ်မမတ်သိရင်ဒါပေမဲ့ဒီကာလအတွက်အရေးအကြီးဆုံးကတော့ NU ကျမတို့ရဲ့တုံ့တက်ချက်အရဆိုရင်တော့ NUG ရဲ့နိုင်ငံရေးတာဝန်ယူမှုတာဝန်ခံမှုဆုံးဖြတ်ချက်သည် Ranger အကြမ်းဖက်ခံလိုက်ရတဲ့ Ranger လူထုအတွက်တရားမျှတမှုကိုပေါ်ဆောင်ပေးနိုင်ဖို့အတွက်လမ်းပိုနီးလာတဲ့နီးလာဟိုလမ်းကိုပွင့်သွားအောင်ပို့ပြီးနီးလာအောင်လုပ်ပေးတယ်လို့အဲ့ဒီလိုမျိုးကျမတို့မြင်တယ်ဒါဟာကျမတို့ကြိုဆိုရမယ့်အချက်ဖြစ်တယ်လို့မြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့တကယ်ကိုတိုက်တိုက်ဆန်ဆန်လို့ပဲပြောရမယ်ထင်ပါတယ်ဘာလို့လဲဆိုတော့ဒီနေ့ဟလာဒီနေ့တဲ့နိုင်ငံ The Hate မှာဒီလူမျိုးတွေတပ်ဖြတ်မှုเนาะဒီ ICJ မှာဒီတရားစပြီးတော့ကြားနာတဲ့အချိန်မှာပဲ EU ဥရောပသမ္မတကလက်ရှိအာဏာသိမ်းစစ်ကောင်စီတွေကဝင်ကြီးဖွဲ့ဝင်တွေဝင်ကြီးတွေနောက်တစ်ခါကျတော့စစ်ကောင်စီဖွဲ့ဝင်တွေပြီးရခါကျတော့ဒီစစ်ကောင်စီနဲ့ပတ်သက်ဆက်နွယ်တဲ့လုပ်ငန်းရှင်တွေနဲ့ကုမ္ပဏီ22ဦးနဲ့ကုမ္ပဏီ4ခုကိုစီးပွားရေးတံခါးပိတ်ဆို့တယ်ဆိုပြီးတော့အချိန်ထဲမှာပဲသူတို့ကြီးညာလိုက်ပါတယ်ဆိုတော့ဒါဟာဟလာအခုလိုမျိုးဒီအမှုအတွက်စစ်ကောင်စီကိုနယ်သာလန်နိုင်ငံဥရောပတွေကိုလာပြီးတော့ဒီလိုအမှုတလားဒီတရားရုံးမှာခုံမှာထိုင်ခွင့်ပေးတယ်ဆိုပေမဲ့သူတို့ရဲ့လုပ်ရက်တွေသူတို့ရဲ့ယက်တီချက်တွေကို EU ဥရောပကတမကကဘယ်နည်းနဲ့မှလက်မခံဘူးဆိုတော့ကိုပြလိုက်တဲ့သဘောဖြစ်တယ်လို့ကျမတို့မြင်နေတော့မရောဘယ်လိုသုံးသပ်လို့ရမလဲရှင့်ဟုတ်ကဲ့တေချာရဲ့မသိရင်အခုကကျမတို့ဒီတန်းရွှေစစ်အာဏာရှင်လက်ထက်နဲ့เนาะဒီတန်းဘိုးချုပ်တန်းရွှေစစ်အုပ်စုလက်ထက်နဲ့မတူတာကဘာလဲဆိုတော့ကျမတို့ဘိုးချုပ်တန်းရွှေစစ်အုပ်စုလက်ထက်တုန်းကလည်းကျမတို့ဒီဒီဟိုဗလဲဒီစီးပွားရေးပိတ်ဆို့မှုတွေနဲ့သူတို့ပုံမှာဖိအားပေးမှုတွေနဲ့ပတ်သက်လို့ကျွန်တော်တို့အများကြီးလောက်ခဲကြတယ်ဒီဒါပေမဲ့ဒီကာလနဲ့မတူတာကဒီကာလရဲ့အာသာချက်ကပါလဲဆိုတော့အစိုးရတွေဒီ sanction targeted sanction ပေါ့ကျွန်တော်တို့ခေါ်တာတော့ပြစ်မှတ်ထားအရေးယူပိတ်ဆို့မှုလို့ခေါ်ပါတယ်ကျွန်တော်တို့တည်တည်ချာချာ carefully calculated targeted sanction တည်ချာကျွန်တော်တို့တွက်ချက်ပြီးတော့မှစကတ်စကိုဓာတ်ရိုက်အထီဆုံးဖြစ်မဲ့ဟာမျိုးကျွန်တော်တို့အခု campaign လုပ်တဲ့သူတွေကလုပ်နေကြတာပါအဲ့တော့အဲ့ဒီမှာခုနကကအားရစရာကောင်းတာကဘာလဲဆိုတော့ sanction ဒီစကတ်စကို sanction လုပ်တဲ့အစိုးရတွေဒီ US UK Canada အပါအဝင် EU အပါအဝင်ဒီသူတို့ကြားထဲမှာပူးပေါင်းဆောင်ရွက်မှုတွေနဲ့အချိန်နဲ့တပြေးညီလုပ်နေတာကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ဒီ new dollar ရေးစပြီးတော့မှဖြစ်တဲ့အချိန်တိတ်မကြခင်လပိုင်းเนาะအေးကျွန်မမှတ်မိလောက်ဆို April လောက်လားမသိဘူးအဲ့လောက်မှာဒီမဲ့ဥပိုင်နဲ့မြန်မာစီးပွားရေး corporation ဒီsetup ပိုင်းဒီစီးပွားရေးရန်ရာကြီးနှစ်ခုစလုံးကိုသူတို့ sanction ကောက်လုပ်လိုက်တယ်အဲ့လောက်မြန်ရတယ်ဆိုတဲ့ဥစ္စာလည်းအမှန်ပြောလို့ရှိရင်ကျွန်တော်တို့ Ranger genocide ဖြစ်သွားကြတဲ့ကစီးပွားရေးတွေကိုချုပ်ကင်ထားတဲ့
ဒီစစ်အုပ်စုဒီစစ်တပ်ဒီအဲ့ဒီစီးပွားရေးတွေကိုချုပ်ကန်ပြီးတော့မှဒီလူ့အခွင့်အရေးချိုးဖောက်မှုတွေကိုသူတို့အတွက်ဟိုဘယ်လိုခေါ်မလဲဟိုပြည့်ပြည့်စုံစုံနဲ့လုပ်ချင်တယ်လို့လုပ်ပြီးတော့မှဥပဒေအထက်မှာနေခွင့်ရနေတယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ကုလသမဂ္ဂအချက်အလက်ရှာဖွေရေးမရှင်ကတွေးရှိတင်ပြခဲ့ပြီးဖြစ်တော့အဲ့ဒီကလေးကဆန်ရှင်လောက်ဖို့ဆိုတာကိုအများကြီးကျွ
ာပွင့်လို့ဆိုင်ရှင်ကနေပြန်ရုပ်သိမ်းပြလိုက်တဲ့တေဇတော်မှဆိုင်ရှင်မှဖြည့်ချင်းပြန်တင်ပြတယ်တော့သူကြိတ်လိုက်တယ်ဘယ်သူလဲဘလောက်အထိเนาะသူ့ရဲ့ဒီပါဝင်ပတ်သက်မှုဟာဒီလိုမျိုးအကြမ်းဖက်ချိုးဖောက်မှုတွေနဲ့ရရဆက်ဆက်ရုပ်မာနေတဲ့လောက်ရက်ဒီကိုဘယ်သူတွေကငွေအားရရောလူအားရကောစီးပွားရေးအရကူညီနေလဲဆိုတဲ့အဥ္စာတွေနဲ့ဆက်ဆက်မှုတွေပေါ့เนาะအမတေဇဆိုလို့ရှိရင်လက်နက်ဝယ်တာဘာညာအပါဝင်ပေါ့လက်နက်ဝယ်ပေးတာလို့ပြောတော့ပါဆိုတော့အဲ့ဒါတွေကိုလည်းကြည့်ပြီးတော့မှသူတို့ကအချင်းချင်းကြားထဲမှာဒီအစိုးရတွေကပူးပေါင်းဆောင်ရွက်ပြီးလုပ်နေတာကိုကျွန်တော်တို့တွေ့ရတယ်ဥပမာဒီဇင်ဘာ10ရက်နေ့လူအခွင့်ရေးနေ့မှာမှရွေးပြီးတော့မှUS UK နဲ့ကနေဒါဆိုလို့ရှိရင်အဲ့ဒီနေ့မှာရွေးပြီးတော့မှဒီစစ်တပ်ရဲ့ဌာနကြီးရန်နေရာကြီး၃ခုနဲ့ဒီကျွန်တော်တို့ပါခေါ်လဲဟိုစစ်ပြန်စစ်မှုရဟောင်းများအဖွဲ့เนาะစစ်ပြန်စစ်မှုရဟောင်းများအဖွဲ့ဆိုတာလေအောက်ခြေကစစ်ပြန်စစ်မှုရန်နေရာဒါဟိုဆုတ်ပြတ်ပြီးဆုတ်ပြတ်ပြီးတော့မှဟိုဘာမှမရှိတာလေအပေါ်မှာသူတို့ကထိုင်ပြီးတော့မှဒီတကယ်စစ်ပြန်စစ်မှုရဟောင်းများဆိုတဲ့နာမည်နဲ့အပေါ်ဝသူတွေကအကုန်လုံးလော်ဝကြီးအုပ်ပြီးတော့မစားနေတာဟုတ်ဆိုတော့အဲ့ဒီဟာကလေခုနကဒီအုပ်စုတွေဟာခုနကငွေရေးကြီးရရတိုင်းပြည်ရဲ့ကျမတို့မြန်မာနိုင်ငံပြည်သူလူထုရဲ့ချမ်းသာကြွယ်ဝမှုနဲ့ဘန္တာကိုဘလို့လော်ဝကြီးအုပ်ပြီးတော့မှသူတို့နဲ့သူတို့မိသားစုတစုအတွက်ကိုလှုပ်လဲဆိုတာကအကုန်လုံးအချက်အလက်တွေနဲ့လုံနိုင်တဲ့သူတွေကအကုန်ဖော်ထုတ်ပြီးသားဖြစ်တော့အခုချိန်မှာခုနကအစိုးရတွေကကောင်းကောင်းသူတို့လှုပ်သွားနိုင်တာကိုကျမတို့တွေ့ရတယ်အခုဆိုလို့ရှိရင်လည်းဒီစကားဆရဲ့ဒီဗာလဲဟိုပြည်သူတွေမြေပေါ်မှာရှိနေတဲ့ပြည်သူတွေရဲ့တော်လှန်ရေးကိုသူမနိုင်တဲ့အခါကျတော့တော်မြေပြင်ပေါ်ကတော်လှန်ရေးအဖွဲ့တွေမရှိတဲ့လေရင်နဲ့လောက်တဲ့ကိစ္စတွေကိုသူတို့ပို့ပြီးလောက်လာတယ်။နောက်လေချောင်းလိုက်ကနေတိုက်ခိုက်မှုတွေကိုပဲသူတို့ပို့ဟိုဘာခေါ်လဲပို့ပြီးတော့ဦးစားပေးပြီးတော့မှသူတို့ဘက်ကနေပြီးတော့မှအတာစည်းယူပြီးမှနော်လုပ်နေတာတွေရှိတော့အခုဆိုရင်ကျမတို့ဒီနိုင်ငံတကာကကမ်ပိန်းလုပ်တဲ့အင်အားစုတွေကဘယ်နိုင်ငံကစကားစကိုဒီလေချောင်းလေရင်စီရောင်းနေလဲเนาะဘယ်လိုမျိုးဓာတ်တွေကိုဘယ်ကနေဖယ်နေလဲเนาะအခုဆိုအီရန်တို့ဟလာအိန္ဒိယတို့လေချောင်းကရောရေချောင်းကရောစစ်ပစ္စည်းတွေပို့တဲ့ကိစ္စတွေအကုန်ပေါ်တယ်ဆိုတော့ပြောချင်တာအဲ့ဓာတ်တွေအကုန်လုံးကိုခုနကနိုင်ငံတကာအဝန်ဝိုင်းရဲ့ဒီဘာခေါ်လဲတရားတာဝန်ရှိမှုရဲ့နောက်နိုင်ငံတကာဥပဒေတွေရဲ့ကြားထဲမှာဓာတ်တွေကိုပိတ်ဆို့ဖို့တွေအများကြီးလောက်ကုန်ကြပြီဆိုတော့ကျမမြင်တာတော့လာမယ့်ကာလမှာလာမယ့်လတွေထဲမှာဒီထက်ပိုပြီးတော့မှဒီလိုမျိုးဖိအားပေးပိတ်ဆို့မှုတွေကထိထိရောက်ရောက်နဲ့ပိုတိုးလာဖို့ပဲရှိပါတယ်ရှင့်ဟုတ်ကဲ့မခင်အောင်ပါရှင့်ခုလိုမျိုးကျမတို့မြေစမသတင်းဌာနမှာအင်တာဗျူးပေးတဲ့အတွက်မောင်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါမတင်ကျေးဇူးအများကြီးတင်ပါတယ်ရှင့်ဟုတ်ကဲ့ပါမှာ